မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမအဆုံးဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါရယ်တနာချင်းစိတ်တော်ဆိုတဲ့ကောင်းစဉ်နဲ့လူကအခန်းကြီးခွန်အငယ်17ကနေ19ကိုဆင်ခြင်သွားခြင်းပါရယ်အငယ်23မှာသခင်ပြားသည်ထိုမိမကိုမြင်လျင်တနာချင်းစိတ်တော်ရှိ၍မငိုနှင့်ဟုမိန့်တော်မူလျက်အနီးသို့ကြွား၍တလားကိုလက်နှင့်တို့တော်မူသဖြင့်ထံတော်သူတို့သည်ယက်နေကြ၏ကျွန်တော်တို့အပြစ်လောကကြီးတဲ့ကိုကြည့်မယ်ဆိုရင်အပြစ်ကြောင့်လန်းလွဲနေတဲ့သူတွေရဲ့အဖြစ်အပျက်တွေကိုတွေ့ရမှာဖြစ်တယ်အဲ့ဒါတွေကိုကြည့်ပြီးတော့တနာစရာအကြောင်းအရာတွေအများကြီးပဲကျွန်တော်တွေ့ရပါတယ်စာဝတ်နေရေးမလုံလောက်မှုတွေလောကဒဏ်တရားတွေထဲမှာလူတွေပြင်းပြင်းထန်ထန်နာကျင်ခံစားနေရတာတွေအဖြစ်ဆိုးတွေကနေပြမယုံထွက်နိုင်ဖို့အပြင်းအထန်ကြိုးစားနေကြရတာတွေမတရားတဲ့သူတွေပြုနေတဲ့မတရားမှုတွေကြောင့်စိတ်ဒဏ်ရာခံစားနေရတာတွေမတရားတဲ့မင်းအာဏာဆက်ကြောင့်ဘာမှတုံ့ပြန်နိုင်စွမ်းမရှိဘဲနဲ့မတက်တာလို့ငုံခံနေရတာတွေမှုသာတရားလက်ကင်ထားတာကိုသိနေပေမဲ့လည်းအမှန်တရားနဲ့တုံ့ပြန်နိုင်စွမ်းမင့်နေတာတွေဒါတွေအားလုံးဟာလူတွေတနာစရာအဖြစ်အပျက်လမ်းကြောင်းတွေပဲဖြစ်တယ်။အဲ့ဒီအထက်မှာစစ်မှန်တဲ့ဘုရားသခင်စီကိုပြန်မရောက်နိုင်ဘဲနဲ့လူရဲ့စိတ်အထင်နဲ့သွားနေပြီးတော့ကျွန်တော်တို့တုတ်တန်အခန်းကြီး14အငယ်17မှာပြောထားတဲ့အတိုင်းပဲအဆုံးတစ်နေ့မှာသေခြင်းဆိုတဲ့ထာဝရငရဲ့ကိုသွားကြရမယ်အဖြစ်အပျက်တွေကတော့တနာစရာအကောင်းဆုံးအဖြစ်အပျက်ပဲဖြစ်တယ်။ဘာကြောင့်လဲဆိုရင်လူအထင်နဲ့သွားတဲ့သူတွေဟာဘုရားသခင်စီကိုပြန်မရောက်နိုင်ဘဲထာဝရငရဲမှာထာဝရဝေဒနာကိုထာဝရခံစားသွားကြရမှာဖြစ်လို့တနာစရာအကောင်းဆုံးပဲဖြစ်တယ်။အခုသခင်ယေရှုခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေသူတို့နောက်ကိုလိုက်လာတဲ့လူအစုအဝေးတွေဟာနာအိနာမြို့ကိုသွားနေတဲ့အခါမှာမြို့တကားနာကိုရောက်တဲ့အခါမုတ်ဆိုးမတယောက်မှာသူ့ရဲ့တဦးဒီတော်သားတည်သွားတဲ့အတွင်းတကြိုဘူးရထွက်လာတဲ့အချိန်နဲ့ကြုံသွားပါတယ်။မြို့သူမြို့သားတွေကလည်းပဲမုတ်ဆိုးမသားတကြိုဘူးလိုက်ပါလာကြပါတယ်။သခင်ယေရှုခရစ်တော်ကမုဆိုးမရဲ့ဝမ်းနည်းပူဆွေးနေမှုတွေကိုကြည့်ပြီးတော့ကိုခြင်းစာတဲ့စိတ်နဲ့တနာခြင်းစိတ်တော်ဖြစ်လာပါတယ်။သခင်ယေရှုခရစ်တော်ရဲ့လူတွေအပေါ်မှာတနာတဲ့စိတ်ရှိတဲ့အကြောင်းကိုမဿဲအခန်းကြီး9အငယ်35ကနေ36မှာကြည့်မယ်ဆိုရင်နိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိတရားကိုဟောနေတဲ့အချိန်လူတွေကိုအနာရောဂါငြိမ်းစေတဲ့အချိန်လူအစုအဝေးတွေကိုသူတွေ့တဲ့အခါမှာတနာခြင်းစိတ်ရှိတယ်လို့ဆိုပါတယ်။ဒီလူတွေဟာထိန်းသူမရှိဘဲနဲ့ဥတီယာမဲ့သွားနေတဲ့တိုးတွေလိုပဲသခင်ယေရှုခရစ်တော်ကမြင်ပြီးတော့မှတနာနေပါတယ်။ကျွန်တော်တို့မဿဲအခန်းကြီး14ငယ်14ကိုကြည့်မယ်ဆိုရင်ယောဟန်ကိုစော်ပွားဟေရုဒ်ကမတရားသတ်ဖြတ်လိုက်တာကိုသခင်ယေရှုခရစ်တော်ကြားတဲ့အခါမှာသခင်ယေရှုခရစ်တော်အနေနဲ့ကြားရတဲ့သတင်းချောင်းစိတ်ထဲမှာမခံစားနိုင်ဘဲနဲ့လူတွေမရှိတဲ့စိတ်ွယ်ရာကိုသွားနေတဲ့အခါမှာလူတွေကလည်းသူ့နောက်ကိုလိုက်လာတဲ့အတွက်လူတွေကိုတနာပြီးတော့တနာချင်းစိတ်နဲ့လူနာတွေကိုချမ်းသာပေးခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်။ကျွန်တော်တို့မဿဲအခန်းကြီး15အငယ်32ကိုကြည့်မယ်ဆိုရင်လည်းပဲ၃ရက်လုံးလုံးသခင်ယေရှုခရစ်တော်နောက်ကိုလိုက်ခဲ့ကြတဲ့သူတွေစားစရာမရှိတာကိုသူတွေ့ပြီးတော့လမ်းခီးမှာမောမာကိုစိုးရင်တဲ့အတွက်လူတွေအတွက်မုတ်ခုနှလုံးနဲ့ငါးကလေးတွေအားဖြင့်လူတွေကိုတနာချင်းစိတ်တော်နဲ့အရိယာနေဘရောမပွားများဘရောမအစာကိုကျွေးခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်။သခင်ယေရှုခရစ်တော်ရဲ့တနာခြင်းစိတ်တော်ဟာလူကာအခန်းကြီး10အငယ်33မှာဖော်ပြထားတဲ့ရှမာရိလူတယောက်မှာရှိတဲ့တနာခြင်းစိတ်နဲ့အတူတူပဲဖြစ်တယ်။ရှမာရိလူဟာဓမြတိုက်ခံရလို့ဒဏ်ရာတွေနဲ့ဒုက္ခရောက်ဘရောမလဲနေတဲ့လူနာကိုယေဘရဟိမ်နဲ့လေဝိလူတွေလူရှောင်းကွင်းပြတော့မှသွားတာမျိုးမဟုတ်ဘဲနဲ့သူ့ရှေ့မှာတွေ့မြင်ရတဲ့ဒီလူနာကိုဂယုနာစိတ်နဲ့ပြုစုပေးခဲ့ပါတယ်။သခင်ယေရှုခရစ်တော်ရဲ့တနာခြင်းစိတ်တော်ဟာအဲ့ဒီရှမာရိလူမှာရှိတဲ့ဂယုနာစိတ်မျိုးပဲဖြစ်တယ်။အခုတယောက်တည်းသောသားတည်သွားတော့ဝမ်းနဲ့ပူဆွေးမှုဖြစ်နေတဲ့ဝမ်းနဲ့ပူဆွေးနေရတဲ့ဒီမုတ်ဆိုးမကိုဂယုနာစိတ်နဲ့တနာခြင်းစိတ်တော်ဖြစ်လာတဲ့အတွက်မငိုနဲ့လို့မိန့်တော်မူပြီးတော့သူ့ရဲ့အနာကိုသွားပြီးတော့မှခေါင်းတလားကိုတို့လိုက်ပါတယ်။တကယ်ဆိုရင်ဓမ္မဟောင်းမှာလူတီကောင်ကိုထိမယ်ဆိုရင်တန်ရှင်းမှုမရှိသလိုဖြစ်သွားမှာဖြစ်တယ်။
ဝိပုယချံအခန်းကြီး7အငယ်8ကိုကြည့်မယ်ဆိုရင်အပိကောင်ကိုထီချင်းဟာမစင်ကြယ်ဘူးဆိုတာကိုဖော်ပြထားပါတယ်ဒီဖော်ပြချက်ကတော့သခင်ယေရှုခရစ်တော်အပေါ်မှာတော့တက်ရောက်နိုင်ခြင်းမရှိပါဘူးဘာဖြစ်လို့လဲဆိုရင်သူဟာတန်ရှင်းတဲ့ဖခင်ဖြစ်တယ်သခင်ယေရှုခရစ်တော်ဟာတန်ရှင်းတဲ့သူဖြစ်နေလို့ပဲဖြစ်တယ်တန်ရှင်းတဲ့သခင်ယေရှုခရစ်တော်ကိုမတန်ရှင်းမှုမှန်သမျှကလွမ်းမိုးဖြစ်စီခြင်းမပြုနိုင်ပါဘူးသခင်ယေရှုခရစ်တော်ကကိုယ်တိုင်တန်ရှင်းတယ်လို့တန်ရှင်းစီအပ်တဲ့သူတွေကိုလည်းတန်ရှင်းစီတတ်တဲ့ဖခင်ဖြစ်တော်မူပါတယ်သခင်ယေရှုခရစ်တော်ကခေါင်းတလားကိုတို့လိုက်ပြီးတဲ့နောက်တည်သွားတဲ့သူကိုအချင်းလူလင်ထလော့သင်အားငါအမိန့်ရှိပြီလို့ပြောလိုက်တဲ့အခါတည်တဲ့သူဟာချက်ချင်းထိုင်ပြီးတော့မှစကားပြောလာပါတယ်သခင်ယေရှုခရစ်တော်ကလည်းပဲပြန်ရှင်လာတဲ့သူကိုသူ့ရဲ့အမိမုတ်ဆိုးမှလက်ထက်ကိုပြန်ပြီးတော့မှပေးအပ်လိုက်ပါတယ်လူတွေကလည်းပဲကြောက်ရွံ့ခြင်းကိုရောက်ပြီးတော့ကြီးစွာသောပရောဖက်ဟာငါတို့စီမှာပေါ်ထွန်းလာပြီးဘုရားသခင်ကမိမိလူမျိုးကိုအကြည့်အရှုကြွလာပြီးဆိုပြီးတော့ဘုရားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းကြပါတယ်တန်ရှင်းတော်မူတဲ့သခင်ယေရှုခရစ်တော်ရဲ့တနာခြင်းကယုဏနဲ့အတူတို့ထိခြင်းခံရတဲ့လူငယ်ဟာတည်ခြင်းကနေပြန်ရှင်လာခြင်းကြောင့်သခင်ယေရှုခရစ်တော်ဟာလူတွေအတွက်ကယ်တင်ရှင်မေရှိယသခင်ဖြစ်တဲ့အကြောင်းသိနာလေစေဖို့ဖော်ပြခြင်းဖြစ်တယ်လို့သခင်ယေရှုခရစ်တော်ဟာသေခြင်းနဲ့ရှင်ခြင်းကိုအစိုးရတဲ့အရှင်ဖြစ်တဲ့အကြောင်းဖော်ပြချက်လည်းဖြစ်ပါတယ်။ဆိုတော့သေရာကနေပြန်ရှင်လာတဲ့သူဟာသခင်ယေရှုခရစ်တော်ရဲ့တနာခြင်းစိတ်တော်ကြောင့်သခင်ယေရှုခရစ်တော်ပေးတဲ့အသက်နဲ့အသက်အသင့်မှာပြန်ရှင်လာခဲ့တယ်သူကအရင်တုန်းကသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်အနေနဲ့လက်ခံခဲ့လားလက်မခံဘူးလားဆိုတာကိုတော့ကျွန်တော်တို့အတိအချာအတိအချာမပြောနိုင်ပေမဲ့သခင်ယေရှုခရစ်တော်ရဲ့တနာခြင်းစိတ်တော်ကြောင့်ပြန်ရှင်လာရတဲ့သူဟာနောက်ပိုင်းမှာသခင်ယေရှုခရစ်တော်ကအသက်တဖန်ပြီးတဲ့ဖခင်ရဲ့အသက်အာဖြင့်လူအပေါင်းတို့အတွေ့အသက်ရှင်ခြင်းတသက်ဖြစ်မယ်ဆိုတာကိုတော့ပြောနိုင်ပါတယ်သူကတော့သခင်ယေရှုခရစ်တော်ရဲ့တနာခြင်းကယုဏအာဖြင့်အသက်ရှင်ခဲ့ရသလိုအခုလောကလူသားအားလုံးကိုလည်းပဲဘုရားသခင်ကဧဝံဂေလိသတင်းစကားအားဖြင့်သူ့ရဲ့ကယ်တင်ခြင်းကိုတနာခြင်းကယုဏအားဖြင့်ဧဝံဂေလိတရားတွေအားဖြင့်တို့ထိပေးနေပါတယ်ဘုရားသခင်ရဲ့အသက်နဲ့အသက်တဖန်ပြန်ရှင်လာကြဖို့ဖြစ်တယ်ယောဟန်အခန်းကြီး5အငယ်24မှာဆိုထားတဲ့အတိုင်းသခင်ယေရှုခရစ်တော်ရဲ့စကားကိုနားထောင်ပြီးတော့ဘုရားသခင်ကိုယုံကြည်တဲ့သူဟာထာဝရအသက်ကိုရမယ်နောက်အပြစ်စီရင်ခြင်းကိုမခံရဘဲနဲ့ပေခြင်းကနေအသက်ရှင်ခြင်းကိုကူးမြောက်တဲ့သူဖြစ်လာမှာဖြစ်တယ်။ဆိုတော့ကျွန်တော်တို့အနေနဲ့သခင်ယေရှုခရစ်တော်ရဲ့တနာခြင်းစိတ်တော်နဲ့တိုးထီလာတဲ့နှုတ်တော်ထွက်နှုတ်ကပတ်တော်တရားကနေမတန်ရှင်းတဲ့အသက်တာတွေကနေပြီးတော့တန်ရှင်းခြင်းကိုရရှိခံစားနိုင်ဖို့အတိတ်ကာလတုန်းကဘုရားသခင်အသက်နဲ့ကင်းမဲ့နေခဲ့ရမှာလက်ရှိအချိန်မှာဘုရားသခင်ရဲ့အသက်တော်နဲ့အသက်တဖန်အသက်ရှင်တဲ့ယုံကြည်သူတွေဖြစ်လာဖို့ကျမ်းစာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။